အားလုံးပဲမင်္ဂလာပါဗျာ Cooking for you YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ video လေးမှာတော့ခမင်းကြော်ကြောင်းလေးတင်ပေးပါဆိုပြီးတော့တောင်းဆိုထားတဲ့သင်ခန်းရှင်တွေအတွက်ကျွန်တော် channel လေးရဲ့၄ပုံမြောက် video အဖြစ်ဝက်ထမင်းကြော်ကြောင်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ဗျာကျွန်တော်ကြော်ပြမဲ့ပုံစံလေးကစားတော့ဆိုင်တိုင်းမဟုတ်တော့မှစားတော့ဆိုင်တော်တော်များများမှကြော်တဲ့ပုံစံဆိုင်လက်ရထမင်းကြော်ကြော်နီးလေးကိုအသီးနဲ့လှိတာတွေကအစားဒီတပွဲစာအတွက်ပေါ့နော်အရသာအချိုးစားကိုလည်းတိတိကျကျထည့်ပြပြီးတော့ကြော်ပြပေးသွားမှာဖြစ်ပါတယ်ဗျာအဲ့တော့ကျွန်တော်ရဲ့သင်ခန်းရှင်နေထမင်းကြော်လေးကိုအိမ်မှာကိုယ်တိုင်လွယ်လွယ်ကူကြော်စားလို့ရအောင်ဘယ်လိုကြော်လဲဆိုတော့သိအောင်ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါဗျာထမင်းကြော်ကြော်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းတွေကတော့ထမင်းပကံလုံးတစ်လုံးကျွန်တော်ကဝက်သားနဲ့ကြော်မှာဆိုတော့ဝက်သားချက်သွန်မိတ်ပြောင်းမှုမုံလာဥနီပန်းမုံလာဝင်ဗိုလ်စားပဲသီးနဲ့ကြက်သွန်ပြူတို့ဖြစ်ပါတယ်ဗျာပထမဆုံးအနေနဲ့ပါဝင်တဲ့အသီးနှံတွေကိုလှီးပေးရမှာဖြစ်ပါတယ်ဗျာကျွန်တော်ဓာတ်နဲ့လှီးတဲ့ပုံစံလေးကိုဗီဒီယိုမှာတိကျလေးရိုက်ပြပေးထားပါတယ်ဗိုလ်စားပဲသီးကိုလည်းကျွန်တော်တို့အတုံးသေးသေးလေးလှီးမယ်မုံလာဥနီကိုလည်းအတုံးသေးသေးလေးလှီးမယ်ပန်းမုံလာဝင်ကိုကြတော့ကျွန်တော်တို့ရွှေသားပြီးသားလေးကိုမှာပေါ့နော်ကျွန်တော်တို့နည်းနည်းလေးသေးသွားအောင်ဓာတ်လေးနဲ့လှီးပေးရမှာဖြစ်ပါတယ်ပြောင်းမှုကိုကြတော့အစီလေးတွေရွှေမယ်ဆိုရင်လည်းရတယ်ဗျာကျွန်တော်ဓာတ်နဲ့လှီးမယ်ဆိုရင်လည်းအဆင်ပြေပါတယ်ကျွန်တော်တို့ဓာတ်နဲ့ပဲလှီးထားပါတယ်ကျွန်တော်လှီးတဲ့ပုံစံလေးတွေကိုဗီဒီယိုမှာတိကျလေးရိုက်ပြပေးထားပါတယ်သင်ငယ်ချင်းတို့ရေထမင်းကြော်ကြော်တဲ့အခါမှာဒီပေါ့နော်ပြောင်းမှုတို့ဗိုလ်စားပဲသီးတို့မုံလာဥနီတို့ပန်းမုံလာခွင်းတို့ကျွန်တော်တို့ရနွေးနဲ့ပေါ့နော်ပြုတ်ပြီးတော့မှကြော်မယ်ဆိုရင်ရပါတယ်ဗျာနော်ကျွန်တော်ကတော့အစိမ်းပဲကြော်မှာဖြစ်ပါတယ်ကျွန်တော်လှိထားတဲ့အထက်ကမှနည်းနည်းလေးအတုံးသေးပြီးတော့ပေါ့နော်လှိမယ်ဆိုရင်လည်းရပါသေးတယ်ဗျာနော်ဒီထက်ကြီးမယ်ဆိုရင်တော့အစင်မပြေလောက်ပါဘူးဗျာနော်ပြီးသွားရင်ကျွန်တော်တို့ကြက်သွန်မိတ်ပေါ့နော်ကြက်သွန်မိတ်ကိုလည်းကျွန်တော်တို့ဓာတ်နဲ့ပေါ့နော်နုံနုံလေးအရင်နုံနုံကြီးလည်းမဟုတ်ဘူးပေါ့နော်အဲ့လိုကျွန်တော်ပြီးတော့မှပြထားလို့အနေထားတော့လေးလှိပြီးတော့ဒီပကံလေးတစ်ခုထဲမှာထည့်ပေးထားမှာဖြစ်ပါတယ်ဗျာနော်ပြီးရင်ကြက်သွန်ပြူကိုတော့ကျွန်တော်တို့ဓာတ်ပြားရိုက်ပြီးတော့နုံနုံဆင်းပေးရမှာဖြစ်ပါတယ်ဗျာဝက်သားကိုလည်းကျွန်တော်တို့ကဒီထမင်းကြော်သားလိုမျိုးအတုံးလေးပေါ့နော်အတုံးသေးသေးလေးလှီးပြရမှာဖြစ်ပါတယ်ဗျာနော်ကျွန်တော်ခုနကတော့ပြောသလိုပဲဝက်သားကိုလည်းပေါ့နော်အရသာကြီးပိုင်းနေပြီးတော့ပေါ့နော်တည်တံ့ကြော်ပြီးမှဒီထမင်းကြော်တွေကိုထည့်မယ်ဆိုရင်လည်းရတယ်ဗျာတည်တံ့ပြုတ်ပြီးတော့မှထည့်ကြော်မယ်ဆိုရင်လည်းရတယ်ပေါ့နော်ကျွန်တော်ရမ်းမဲ့အစိမ်းကိုပဲထည့်ကြော်မှာဖြစ်ပါတယ်ဗျာနော်တကယ်ချင်းနေနှစ်သက်တဲ့ပုံစံနဲ့လှုပ်လို့ရအောင်ကျွန်တော်ပြောပြပေးတာဖြစ်ပါတယ်ဗျာအားလုံးကိုပြင်ဆင်ပြီးသွားပြီဆိုရင်တော့ကျွန်တော်ထည့်ထားတဲ့ပုံစံလေးကိုဗီဒီယိုမှာပြပေးထားပါတယ်ကျွန်တော်ထမင်းကြော်စာလေးတွေကတက်တက်ထားထားတယ်ပြီးရင်ကြက်သွန်ပြူကစီတက်မှာမလို့အရင်ဆုံးထည့်မှာမလို့တက်တက်ထည့်ထားတယ်ကြက်သွန်မိတ်ကနောက်ဆုံးမှထည့်မှာမလို့တက်တက်ထည့်ထားတယ်အသားကလည်းဒီအသီးနဲ့နေရအရင်ထည့်မှာမလို့တက်တက်ထည့်ထားတယ်ပေါ့နော်ပြီးသွားရင်တော့ထမင်းပကံလုံးတစ်လုံးနဲ့မှကျွန်တော်အရသာတပွဲစာအတွက်ထည့်ပြပါမယ်ဗျာနော်လက်ဖက်စားစွန်းနဲ့ကြက်သားမုံတစ်စွန်းစားစွန်းတစ်ဝက်အချိုမုံစွန်းတစ်ဝက်တကြားစွန်းတဝက်တို့ကိုထည့်ပါမယ်အရာဓာတ်တွေကိုကြော်နေနဲ့လည်းထည့်လို့ရပါတယ်เนาะကြည့်တဲ့တင်ငယ်ရင်းနေရှင်းရှင်းလေးလေးဖြစ်အောင်ကျွန်တော်တစ်ခါလေးထည့်ပြပေးတာဖြစ်ပါတယ်ကျွန်တော်တို့ဒီအရာဓာတ်၄မျိုးနဲ့နဲ့ပဲစက်သားမုံချုံမုံစားတကြားနဲ့ပဲကြော်မယ်ဆိုရင်လည်းရပါတယ်ဗျာเนาะဒါပေမဲ့ကျွန်တော်ကဒီစိုင်ကြော်လိုက်ရဆိုတော့နည်းလေးစုံသွားအောင်ပေါ့เนาะထပ်ပြီးတော့ထည့်ပါအောင်မယ်ဗျာเนาะလက်ဖက်စားစွန်းနဲ့ခေါင်းစင်းပဲငံပြားကြီးတစ်စွန်းထည့်မယ်ပြီးသွားရင်ကျွန်တော်လက်ဖက်စားစွန်းနဲ့ပဲခရူးစီကိုတစ်စွန်းထည့်မယ်လက်ဖက်စားစွန်းနဲ့ပဲဒီ ABC ကြာညို့ပေါ့နော်တချို့ကပင်းငံပြားကြီးအနောက်လို့ခေါ်တယ်အဲ့ဒီကြာညို့ကိုလည်းကျွန်တော်တစွန်းထည့်ပါမယ်ဗျာနော်အကဲဒီခရူးစီတွေကြာညို့တွေပင်းငံပြားကြီးတွေမသုံးဘဲနဲ့ကြုံမှာဆိုရင်တော့ဒီစားလေးအချုံမုံလေးနည်းလေးကဲပေးရမယ်ပေါ့ဗျာနော်ပြင်ဆင်မှုတွေအားလုံးပြီးသွားပြီဆိုရင်တော့ထမင်းကြော်စကြော်ပါမယ်ဗျာနော်ကျွန်တော်ကက်စမီနဲ့ကြော်မှာဖြစ်လို့ကက်စမီပိုလေးဖွင့်လိုက်ပါမယ်ပြီးသွားရင်ကျွန်တော်တို့ဒေအိုလေးတင်မယ်ဒေအိုထဲမှာစီလေးအနည်းငယ်ထည့်မယ်ဗျာနော်ကျွန်တော်ပထမဆုံးအနေနဲ့ထမင်းကြော်မကြော်ခင်မှာထမင်းကြော်နဲ့တွဲဖက်ပြီးတော့စားဖို့အတွက်ကြက်ဦးဟက်ဖရိုင်းကြော်လေးပေါ့နော်အဲ့ဒါလေးအရင်ကြော်မယ်ဗျာနော်စီလေးအနည်းငယ်လောက်ထည့်ပြီးတော့စီလေးနည်းနည်းလောက်လေးပူလာပြီဆိုလို့ရှိရင်ကြက်ဦးလေးကိုဖောက်ထည့်ပြီးတော့ကျွန်တော်တို့ကြက်ဦးကြော်လေးကြော်ပေးရမှာဖြစ်ပါရဲ့ဗျာကြက်ဦးကြော်လေးမှာအရသာလေးအနည်းငယ်လောက်ပါသွားအောင်ကျွန်တော်စားလေးအနည်းငယ်ကိုလည်းအပေါ်ကနေဖြူးထည့်ပေးပါမယ်တင်ငယ်ချင်းတို့ရေဒီဗီဒီယိုလေးကိုကြည့်နေတဲ့ကျွန်တော်ရဲ့တင်ငယ်ချင်းကအချက်အပြုတ်ကိုဝါသနာပါလို့အခုလိုမျိုးဟင်းချက်ဒီဗီဒီယိုလေးတွေကိုနေ့စဉ်အမြဲတမ်းလေ့လာခြင်းနဲ့ဆိုရင်ဟင်းချက်ဒီဗီဒီယိုတွေကိုနေ့စဉ်တင်ပြမယ်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးရင် Subscribe လုပ်ထားပြီးတော့ဗီဒီယိုအသစ်တင်တိုင်းသိရအောင်ဘေးနားလေးကခေါင်းနှောင်းလေးကိုနှိပ်ထားဖို့လည်းတောင်းဆိုလိုက်ပါရစေဗျာကျဲဥကြော်လေးရသွားပြီဆိုရင်တော့ကျွန်တော်တို့ဆယ်ယူပြီးတော့ထမင်းကြော်စပြီးတော့ကြော်ပါမယ်ဗျာနော်ကျွန်တော်ကျဲဥကြော်ထားတဲ့စီကနည်းနည်းလေးများနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်စီလေးကိုပြန်ပြီးတော့နည်းနည်းတော့လေးခတ်ထုတ်ပြီးတော့ချော့လိုက်ပါမယ်ဗျာနော်စ
ီယာပူနေပြီးသားဖြစ်တဲ့အတွက်ပထမဆုံးအနေနဲ့ထောဘက်လေးအနေငယ်ထည့်ပါမယ်ထောဘက်ကိုကျွန်တော်ကမားသားရွှေတစ်စိပ်ကိုသုံးထားပါတယ်နှစ်သက်ရတစ်စိပ်ကိုအသုံးပြုလို့ရပါတယ်ဗျာနော်ပြီးသွားရင်တော့ကျွန်တော်တို့ဓာတ်နဲ့နှုတ်လို့စဉ်းစားတဲ့ချက်တုံပြူကိုထည့်ပြီးတော့ချက်တုံပြူနံလေးမှွေးလာတဲ့ဒီစီတက်ပြရမှာဖြစ်ပါတယ်ဗျာထောဘန်းနဲ့ကြက်တံပြူလေးထည့်ပြီးတော့ခန်းသားလောင်မှွေပေးပြီးသွားပြီဆိုရင်တော့အသင်းပြင်ထားတဲ့အသင်းလှီထားတဲ့ကျွန်တော်တို့ဝက်သားတုံးလေးတွေကိုထည့်ပြီးတော့အသားတုံးလေးတွေအနည်းငယ်လောက်ကျက်သွားတဲ့ဒီမှွေပေးရမှာဖြစ်ပါတယ်ဗျာအသားတုံးလေးတွေကျွန်တော်ဗီဒီယိုမှာပြထားသလိုအနေထားလောက်လေးတွေရောက်သွားပြီးတော့အနည်းငယ်လောက်လေးကျက်သွားပြီဆိုရင်တော့ကျွန်တော်တို့ကြက်ဥတစ်လုံးဖောက်ထည့်ပါမယ်ကြက်ဥကိုထည့်ပြီးရင်တန်းပြီးတော့မမွေပါဘူးဗျာနော်ကြက်ဥအဖက်လေးတွေရအောင်လို့ခဏလောက်လေးဆောင်ပြီးတော့မှဖြည်းဖြည်းချင်းလေးမှွေပေးရမှာဖြစ်ပါတယ်ဗျာကျွန်တော်ဗီဒီယိုမှာရိုက်ပြထားသလိုမျိုးအသားတုံးလေးတွေလည်းကျက်သွားပြီးကြဲဥအဖက်လေးလည်းရသွားပြီဆိုရင်တော့ကျွန်တော်တို့အသင့်ပြင်ထားတဲ့အသီးနှံတွေကိုထည့်ပေးရမှာဖြစ်ပါတယ်ဗျာနော်မုံလာဥနီဗိုစားပဲပန်းမုံလာဝင်းပြောင်းမှုတို့ထည့်ပြီးတော့အသီးနှံလေးတွေကနေပြီးတော့ဗောနော်အနံလေးမှွေးလာပြီးတော့အသီးနှံလေးတွေကျက်သွားတဲ့အထိမှွေပေးရမှာဖြစ်ပါတယ်ဗျာကျွန်တော်ဗီဒီယိုမှာရိုက်ပြထားသလိုအနေထားလေးပေါ့နော်အသီးနှံလေးတွေကလည်းအယောင်လေးပြောင်းသွားပြီးတော့နည်းနည်းဣသွားတဲ့အနေထားလေးကျက်သွားတဲ့အနေထားလေးကိုရောက်သွားပြီးအသားတွေကလည်းလုံးဝကျက်သွားပြီးကြုပ်အဖက်လေးနေပေါ့နော်လုံးဝလှနေပြီးအဲ့လိုအနေထားလေးကိုဖြစ်သွားပြီးဆိုရင်တော့ကျွန်တော်တို့အရသာကြီးထည့်ထားတဲ့ထမင်းကိုထည့်ပြီးတော့ထမင်းရဲ့အရသာတွေရဲ့အသီးနှံတွေရဲ့ဒီကြက်ဥတွေအသားတွေအားလုံးရောသမားမှွေသွားအောင်ကျွန်တော်တို့မှွေကြော်လေးကြော်ပေးရမှာဖြစ်ပါတယ်ဗျာထမင်းကြော်ကြော်တဲ့အခါမှာကျွန်တော်တို့မီးပြင်းပြင်းလေးနဲ့ပေါ့နော်မှွေပေးရပါတယ်ဗျာနော်ထမင်းကနေပြီးတော့အငွေ့ပြန်လာတဲ့အထိကြော်ပေးရမှာဖြစ်ပါတယ်တကယ်ချင်းလို့ရေနော်ပြီးသွားရင်တော့ကျွန်တော်တို့ထမင်းတွေရောအရသာတွေရောအားလုံးနှံ့သွားပြီးအရသာတွေလည်း okay သွားပြီဆိုရင်တော့နောက်ဆုံးမှာငရုတ်ကောင်းပုံလေးအနှင်းငယ်ပေါက်မယ်အတင်လီထားတဲ့ကြက်တုံမိတ်လေးအနှင်းငယ်ကိုထည့်ပြီးတော့ကျွန်တော်တို့ခဏလောက်လေးထပ်ပြီးတော့ငရုတ်ကောင်းနံလေးမှွေသွားအောင်ငရုတ်ကောင်းလေးနှံ့သွားအောင်မှွေပေးရမှာဖြစ်ပါတယ်တကယ်ချင်းလို့ရေအားလုံးပြီးဆုံးသွားပြီဆိုရင်တော့စားကျင်စပွဲဝက်ထမင်းကြော်လေးကိုရရှိပြီပဲဖြစ်ပါတယ်ဗျာထမင်းကြော်ကြော်တဲ့နီးလန်းတွေမျိုးကရှိနိုင်ပါတယ်တယောက်နဲ့တယောက်ကြော်နီးတွေမတူကြဘူးပေါ့နော်အဲ့လိုနီးလန်းတွေမျိုးကရှိတဲ့ထဲကနေပြီးတော့မှကျွန်တော်အသေးတဲ့နီးလန်းလေးတစ်ခုကိုကျွန်တော်ရဲ့တင်ငယ်ချင်းလေးလိုအပ်တဲ့သူတွေလေ့လာလို့ရအောင်အိမ်မှာလူလည်းကူကြော်စားကျင်တဲ့သူတွေလည်းကိုယ်တိုင်ကြော်စားလို့ရအောင်ကျွန်တော်ကပညာဒါနအနေနဲ့ပြန်လည်မျှဝေပေးလိုက်တာဖြစ်ပါတယ်ဗျာကျွန်တော်မျှဝေပေးလိုက်တဲ့ထမင်းကြော်ကြော်နီးဗီဒီယိုလေးကအချက်အပြုတ်ကိုဝါသနာပါတယ်ကျွန်တော်ရဲ့တင်ငယ်ချင်းလေးအတွက်အကျိုးတစုံတွေရရှိစေခဲ့တဲ့ဆိုရင် like and share လေးနဲ့လိုအပ်သူလူအများကြီးကိုရအောင်ပြန်လည်မျှဝေပေးကြဖို့တောင်းဆိုပါတယ်ဗျာကြီးစုပေးကြသူတယောက်ချင်းစီတောင်ကျေးဇူးအများကြီးတင်ပါတယ်ဗျာအခုလိုမျိုးဟင်းချက်နေဗီဒီယိုလေးတွေကိုနေ့စဉ်တင်ပြသွားမှာဖြစ်ပါတယ်နောက်တဲ့ဗီဒီယိုလေးကိုလည်းစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ဗျာနောက်ထပ်တင်မယ့်ဟင်းချက်နေဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာ